ai đâm mà cô ta lấy bà đi là biểu gì tôi rồi đi bà đi là hết man lấy ra này mấy nó bị tu sĩ nó thu thả vào quá mấy nó bị cái này rằng bị bớt là biển là hạ chả đi xem ra ta rằng biểu tu ở tế biểu tu ở hang này ta rằng bây giờ sinh của mình biểu là ai ya mà quá đấy ông mình tu được đấy trong đam ma trong chú đam ma cha sống qua ya đấy thì bọn mà tuy chung là nhà thì ha đam ma ăn luôn rồi cao này mua về mà cao này mua về bị trong chú thì bà quá thì trong chú của mình sinh trên này thì mình cả là bao nhiêu tây ya mà ui mà đi chú luôn nó mấy tây ya mà ui tây ya rồi mà chú luôn nó thế nhá tây ya cả mà bố tu sinh rồi mà tây ya là atta pa đấy tu nhìn tu thiền tu đuôi tu khó tu hành tu mà đi ra vậy xem là sai bia xí đồ bỏ bia tôi phải cả bàn tôi phải cả còng cô phải cả chỉ được còng mà còng tôi phải cả được bàn đi bia cô tất nhiên là chỉ vì đó mà nên lúc sống chân này đã bố tu sinh rồi mà thì mà atta thì miễn là xin atta này thì mà xin được cho lúc mấy hào ấy mà xin mà biết được tu mà cô mà này vậy tay khai này ra là vui bàn này ra là bốc khăn này ra tất cả những cái lúc bảo anh ấy xí ông mà chú sa này raแต่โมชีတဲ့ဘဝမှာအနစ်ရှိအောင်မနေနိုင်ဘူးရစ်တော်ဝင်တော့ဝင်လိုက်တာပဲတရားထန်တော့ထိုင်လိုက်တာပဲနာရာယူအောင်အီကြီးပြန်လာတာပဲရှိတယ်အပြင်လောကရောက်တဲ့အခါတော့ရံဖြစ်မြက်ဖြစ်နေတယ်ပူလောင်မြက်တော့ဝေဘာမြက်ဝေဘာနဲ့ပုတ်ခတ်မြက်တိုက်ကြိုက်မြက်တိုက်ကြိုက်နေငိုမြက်ငိုရီမြက်မြည်တွတ်မြက်တော့လိမ်မြက်လိမ်ကောက်မြက်ကောက်ကြစ်မြက်ကြစ်ဘာမှမငြင်းအေးဘူးအပြင်ရောက်တော့လဲဟုတ်ကောရလားစဉ်းစားပါဒါကြောင့်အကြောင်းအကျိုးဆိုတာယောဂီတွေတိယုံလားစင်ကျင်ဖို့လားဟဲ့လက်တွေ့စင်ကျင်လိုက်မြတ်စွာဘုရားရဲ့တရားတွေအစီအနှစ်ကလေကြားနာယုံပင်အပူစင်တဲ့ပြောပါလေဟဲ့ကျင့်လျင်ချမ်းသာတဲ့ဟောပါလေဟဲ့โอ้ယောဂီအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာလို့များနှလုံးသွင်းစင်ကျင်လိုက်ကြည့်လောကဓာတ်နဲ့တွေ့တဲ့အခါမှာအိုးအကြောင်းအကျိုးပေါ့ဟောဘယ်တတ်နိုင်လဲအကြောင်းအကျိုးပေါ့စသည်အပြင်ဒီအကြောင်းအကျိုးလေးကိုစင်ကြယ်လိုက်တာနဲ့သူများပေါ့ဝေပန္နာတွေပုတ်ခတ်တယ်တိုက်ခတ်တယ်ပြက်မှားတယ်တန်တရားတွေစော်ကားတယ်လာအောင်မလားဘုံဘလောက်ငြင်းအေးသွားလဲဗျာဘာနဲ့ပါကိုစင်ကြယ်လိုက်လို့စင်ကြယ်နေဆိုတာကျင့်တာပဲစင်ကြယ်နေဆိုပါလေဒါကြောင့်ကြားနာယုံပင်အပူစင်၍ကျင့်လျင်ချမ်းသာလက်တွေ့စင်ကြယ်လိုက်ရင်ဘာဖြစ်သွားလဲချမ်းသာသွားလားကျင့်ပြီးခါလဲလွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့မှန်လိရည်ရောကောင်းစွာဟောကြားတော်မူအပ်ပါ၏တဲ့တရားဂုံတော်ရဲ့လက္ခဏာရတ္တပစ္စုပဒံပဋ္ဌာန်ဖရာရဲ့တရားတော်အစီအနှစ်အစစ်သည်ကြားနာယုံပင်အပူစင်ကျင့်လျင်ချမ်းသာတရားတွေနာတယ်ဗုဒ္ဓဘာသာတွေဖြစ်တယ်ဝိပဿနာနဲ့အားထုတ်တယ်ဘာဖြစ်လို့ဒီကနေ့ဒီပူလောင်မှုတွေလက်တွေ့မရသေးတာလို့မငြိမ်းအေးနိုင်သေးတာလို့မေးတော့ကျင့်စဉ်မှာဗုဒ္ဓလမ်းစဉ်အတိအကျမရလို့ပဲဗုဒ္ဓလမ်းစဉ်အတိအကျတော့စိတ်သာချကျင့်လျင်ချမ်းသာချမ်းကိုချမ်းသာရမယ်ရှင်းလားဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့တပိသသာဝကပြည့်တော်မူတဲ့အရှင်အတ္တစီနဲ့အရှင်သာရိပုတ္တရာလောင်းလျာကောလိယတို့အရှင်သာရိပုတ္တရာလောင်းလျာဥပဒိတ္တတို့အဲ့တော့ဥပဒိတ္တဆိုတာကလည်းပြပိုက်ပဲရှိသေးတာကိုကွဒိဋ္ဌိဆရာကြီးတွေထမ်းမှာပဲရှိသေးတယ်ဖခင်နဲ့လည်းမတွေ့ရသေးဘူးဖခင်ရဲ့တရားတော်နဲ့ကိုသူမတွေ့ရသေးတာနှစ်ပါးလုံးမတွေ့ရသေးဘူးအဲ့တော့တတိယဘက်ကတက္ကရုဏိအစင်မဲ့ရှိသေးတာပေါ့ထားအမှဆွမ်းကသွားရင်လည်းလမ်းတွေ့တော့ဥပဒိတ္တလောင်းလျာအရှင်အတ္တစိကိုမြင်လဲမြင်အိုးအရှင်ဘုရားရဲ့ဥပရိယကလည်းတည်ငြိမ်အေးချမ်းလိုက်တာကြည်လင်လိုက်တာအရှင်ဘုရားဘုသူရဲ့တပည့်သားလဲမန်၅ပါးကိုအောင်မြင်တော်မူတဲ့ဇိနဗုဒ္ဓဆိုတာတို့များရဲ့မြတ်စွာဘုရားပေါ့ကွယ်တို့များရဲ့ဆရာပေါ့အရှင်တို့ရဲ့မြတ်စွာဘုရားကလေအရှင်ဘုရားတို့ကိုလေဒီလောကဓာတ်နဲ့တွေ့လာတဲ့အခါမှာကောင်းသောလောကဓာတ်မကောင်းဘယ်လောကဓာတ်နဲ့တွေ့လောကဓာတ်နဲ့တွေ့လာတဲ့အခါမှာကြည်ကြည်လင်လင်အေးအေးချမ်းချမ်းငြိမ်းငြိမ်းချမ်းချမ်းလေးနဲ့
နှလုံးသွင်းမှန်မှန်လေးနဲ့ငြိမ်းချမ်းသောအဖြစ်ကိုရောက်အောင်ဘယ်လိုဆင်ခြင်ရမယ်လို့များသင်ကြားပေးလိမ့်ရှိပါသလဲတဲ့လောကဓာတ်နဲ့တွေ့ရင်တည်ငြိမ်အေးချမ်းအောင်ဘယ်လိုနေဘယ်လိုနှလုံးသွင်းဘယ်လိုဆင်ခြင်ရမယ်လို့များရှင်များတို့ကိုသင်ကြားလိမ့်ရှိတော်မူပါသလဲဗျာတိတ်ကောင်းတဲ့မိကုန်းနော်တိတ်ကောင်းတဲ့မိကုန်းရေလို့အနေတက်မှအသေးမြတ်မှာနော်လူတွေကအသေးမှာတော့မြတ်ချင်တယ်အနေတက်အောင်တော့မကြိုးစားကြဘူးအဓိကတော့နှလုံးသွင်းမှန်ဖို့အလွန်မတန်အရေးကြီးတယ်ဒီနေရာမှာဆုံးဖြတ်ပါအဲ့တော့အရှင်အတ္တစီကပြန်ဖြေတယ်ယေဓမ္မဟေတုပ္ပဘဝတိတံဟေတုတထာဂတောအာဟဧဝံဝါဒီမဟာသမနောတို့များရဲ့ဆရာကတို့ကိုအမြဲတမ်းသင်ထားတာကဘယ်လိုလောကဓာတ်နဲ့တွေ့အကြောင်းအကျိုးကိုဆင်ခြင်ပါတဲ့ဟောဘယ်လိုလောကဓာတ်နဲ့တွေ့ပါလဲသားစုသမီးစုနဲ့တွေ့ရတယ်အလိုလိုလားအကြောင်းကျိုးလားချမ်းသာတာကတော့လှူခဲ့လို့ပဲချမ်းသာပေမဲ့သားသမီးကထော်လော်ကန့်လန့်သားသမီးတွေတွေ့ရတယ်မရှိဘူးလားမိဘအရှိန်နဲ့ယူရမှာစိုးကျင်နိုင်စိုးမိုက်ချင်နိုင်မိုက်တောက်ချင်နိုင်တောက်မူးချင်နိုင်မူးကြည်လေးတို့ရန်ကုန်မြို့မှာပြိုင်ကားတွေအပြိုင်ကျင်းတော့တဝုံဝုံချနေတာအဲ့ဒီစေးရတဲ့သားသမီးတယောက်မှမပါဘူးနော်နိုင်ကလမဝုံတိုင်းကျဲပြီးတော့မှပျက်စီးနေတာအိုးတလင်းလို့စားတယောက်မှမပါဘူးနော်ဟုတ်လားအတူတကယ်လူဖြစ်နေတာနေခံညဆန်းနေကြတော့အပူဒဏ်အကုန်ခံပြီးတော့ရှာရတယ်ညကြတော့ရှာတယ်အကုန်ဖြုံးတာ KTV တို့ night club တို့မှာဟုတ်ကောရလားလူစတာစစ်စစ်ကနေအတူတကယ်ကြီးကိုဖြစ်လို့မိဘတွေကတော့ဘာသာရေးအတိလေးနဲ့မဖြစ်စေချင်တော့သားသမီးကိုပြောပြဆုံးမဩဝါဒပေးနမထောင်းပေါင်းထော်လော်ကလန်သားသမီးတွေလာမတွေ့လားတွေ့ရလားစဉ်းစားချမ်းသာတာကကုသိုလ်လုပ်ခဲ့လို့သားဆိုသမီးဆိုကိုယ်စကားကိုထော်လော်ကလန်လုံမဲ့သားသမီးတပည့်တွေနဲ့တွေ့ရတာကလူတုံးကမယုံမသိလှူခဲ့လို့ခုကတည်းကပို့ဆိုးသေးတန်ဃာတွေဆုံးနိုင်ကြွလဲကြက်လာလိုက်အိမ်ဖော်ပဲလောင်းခိုင်းသူတို့ဘယ်တော့မလောင်းဘူးသူတို့နဲ့မတူတယ်လို့မတန်တယ်လို့မန်လေးကလူတွေပြောပါတယ်ဘယ်ကလူတွေလဲမန်လေးကလူတွေတို့ရန်ကလူတွေကမလေးဘာသာရေးတိတ်ညက်တယ်နော်မလေးရန်ကလူတွေအဲ့လိုလုပ်သလားဟဲ့ဘုန်းကြီးလက်ကျဘာလို့အောင်လဲခါမှလားညင်ရမှလားမသိဘူးစဉ်းစားရန်ကုန်ကအကြောင်းကိုမန်လေးကြမှာဟောမှာနော်ပြောကြလို့စဉ်းစားဘုန်းကြီးပြောချင်တာပါလေအကျိုးပေးမှန်သမျှအကြောင်းတရားအကြောင်းပြောချင်တာမယုံမသိမလေးမစားလှူခဲ့တာကအကြောင်းဟောထော်လော်ကန့်လန့်သားသမီးသားစုသမီးဆိုတော့တွေ့ရတာကအကျိုးအလိုလိုလားအကြောင်းအကျိုးလားတကယ်တမ်းထော်လော်ကန့်လန့်သားသမီးနဲ့တွေ့တော့ဘု து အပြစ်တင်တော့ပြောလေဝင်လိုက်တဲ့ရိတ်တာတစ်ချိန်ချင်းအိမ်ပြောမကောင်းဆိုမကောင်းတာဘု து အပြစ်တင်တော့ငါမရှိရင်အဲ့လိုကြည့်ပဲဒါကြောင့်မလို့ငါဘယ်မှမသွားချင်တာတရား40စကန်တောင်းဝင်ပါတယ်အမလေးတရားတွေများတရားသားတက်နေတာတရားသားတွေတက်နေပုံဟမ်ငါမရှိအဲ့လိုကြည့်ပဲဒါအဖေကောင်းမောင်းလေအမိတ်ထွေနဲ့ရောရမလားဟာအဖေကောင်းမောင်းနဲ့အမိတ်ထွေရောလို့ရောဟမ်အဲ့ခါမှလည်းရှုပ်ပွားအဲ့ခါနဲ့လည်းရှုပ်ပွားမိဖို့ကြောင့်လည်းရှုပ်ပွားကျတော့စိတ်တန်းကမချပြန်လာဆူရငေါရအော်ရဟေးရမန္တလေးကယောဂီတွေပြောပါတယ်အဲ့တော့မှတို့ယောဂီတွေပါသေးလားစဉ်းစားအဲ့တော့သားပြောမကောင်းသမီးပြောမကောင်းနေဖြစ်ရတာအလိုလိုလားအကြောင်းကျိုးလားဒါကြောင့်အကြောင်းသည်ပရိစ္ဆာအကျိုးသည်သမုပ္ပါပေါင်းလိုက်တော့ပရိစ္ဆာသမုပ္ပါရှင်းလားဒါကြောင့်အရာရာတိုင်းမှာရောက်လို့သားစုသမီးစုနဲ့တွေ့ရတာလေအကြောင်းအကျိုးချီးမွမ်းကြရဲ့ခံတာလေအကြောင်းအကျိုးကိမိနမှာယက်တည်နိုင်တဲ့တတ္တဝါရဲ့လူကောရှိရလားရှိပါဘူးဗျာယောဂီတို့ဘုန်းကြီးတို့တာမင်ညောင်ညောင်ခဏထားလေမြတ်စွာဘုရားတော်မှာတိတိပုထုဇဉ်ဘဝနဲ့ပါရမီဖြည့်ခဲ့တော့ငါကဲကစီနဲ့လူမောင်ဆေးသွားကူတယ်ဆေးဖို့ပေးရမှာဟိုကကြောက်တော့ယောဂမပြောက်သေးပါဘူးဘုရားလောက်တော်မလားမဟုတ်ခင်ဗျာယောဂပြောက်ပြီမလားမပြောက်သေးဘူးဟိုပြောက်ဆေးဖို့ပေးရမှာလေအဲ့တော့ဘုရားအလောင်းတော်ကဒီလူငါတက်တက်ချစ်တာပတ်စံမပေးချင်လို့
တွေ့မှာငါကြောင့်တွေ့မှာဟုတ်တယ်ခင်ဗျာယောဂမပြောက်သေးဘူးယောဒီစီတစ်ခွက်ထပ်တော့ငါဝိနုစီတွေချပြတာဘာစီတွေပေးဝိနုစီတွေပေးချပြတာတဲ့မင်းအဲ့ကလေးကွာတဲ့အဲ့ဘဝကလေးကငါဘယ်ဘဝရောက်တဲ့ဘဝတိုင်းငါဝင်းရှုံးပြီးတည်ခဲ့ရတယ်ဖြစ်လျာဘဝတိုင်းဘာဖြစ်ခဲ့ရလဲနောက်ဆုံးကွာတဲ့ဘုံတော်နန္ဒကံတော်နန္ဒညံတော်နန္ဒစัจ java လာကဘာမြေဖြန့်ပြကြုံများတကူတော်အနန္တနဲ့ပြည့်စုံတော်မူသောမန်၅ပါးကိုအောင်မြင်တော်မူတဲ့ဇိနာဗုဒ္ဓလို့လောကရဲ့ငါပြောတာပေါ့ကွာတဲ့ဒါနဲ့ငါအပြင်ခံလိုက်ရညော့နာပဲတဲ့ဝင်းနေလျှော့တာလေမဟုတ်လားဟုတ်လားဝင်းနေလျှော့လိုက်တာတဲ့အတိတ်ရဲ့အကြောင်းတရားဝကျွေးရဲ့အကြောင်းငါဝင်းနေလျှော့လိုက်တာကွာတဲ့နောက်ဆုံးပြိဋိနိဗ္ဗာန်ဆန္ဒဘယ်လိုဆန်းရတော့ဝမ်းတော်တွေလာရတယ်လေအဲ့ဒါမသိတဲ့ဘုံကပဲဟုတ်စုံနာရွှေပြည်နယ်ကတ်တဲ့ဝတ်သားစားလို့ပဲဝင်းလျှော့ရတာလို့စုံနာသွားအပြည့်ပြဿနာရှာနေတယ်မဟုတ်ဘူးကွာတဲ့အကြောင်းဓမ္မကြောင့်ဘာဖြစ်တာလဲမင်းဘယ်လောက်ဆိုးတယ်လဲဆိုကွာတဲ့ငါပါဝါကနေကုသနာယုံငါပြိဋိဘံဆံကိုလာတာကွာလမ်းကြတော့ဝင်းနေရလဲရှော့ကွာမင်းနိုင်ရာဒီရလဲပူတယ်ကွာတဲ့တက်တော်ကလည်း80တဲ့အယိုးအသွေးသားတွေခန်းချောက်နေပြီလေရေစာတာပေါ့အဲ့ဒီမှာအနန္တရဲ့ငါပြရေရှာလို့ငါရေကပ်ပါကွာမမဗျာတပည့်အရေးလေးအောက်ငါနေထိုင်နေခင်းပြီငါခဏလေးနာအနန္တရေရှာထွက်တယ်ကွာတဲ့ရေကြည်စိမ့်တာတွေ့တယ်ဟာဟန်ကြပြီဖះရေကပ်တော့မှစင်သွားဒီရေနဲ့တပိတ်နဲ့တွေ့ဒီဆိုဟာရေနောက်ကြည့်၄ချိန်လေးကနော်အဲ့လိုကြီးဖြစ်တာငါရေတွေစားလိုက်ရတာရေငတ်လိုက်တာငါမနှဲကိုအာနန္ဒာကိုတောင်းပန်နေရတာဒါနောက်ဆုံးကြတော့၄ချိန်လေးကများဆိုကဲအာနန္ဒာရေဘလောက်နောက်กว่าငါဗျာခန္ဓာကမရက်တည်နိုင်တော့ဘူးနောက်ချိန်နဲ့တော့မနောက်မင်းငါဗျာတပ်ပင်ညညံတော့ယုံတယ်မင်းခတ်တော့ကွာတစ်ချက်လို့အမေငါပြောလိုက်ရတာအဲ့ကျတော့အရှင်အာနန္ဒာရေနောက်ကြီးတွေ့ပါရဲ့ကနဲ့ဩဖះနဲ့သာသနာပြုခဲ့တဲ့တဏ္ဍတခြားဖះရဲ့တပ်ပင်ညညံတော်ရဲ့လောကအပေါ်မှာကရုဏာမေတ္တာတော်ကိုအဲ့ဒီမှာအာရုံတွေပြုပြီးတော့မှရေကိုခတ်လိုက်တဲ့အချိန်ကျတော့မှရေကကြီးသွားကြတာအဲ့ကြတော့အပုတ္တံဝတ္တပေါ့အစ္စရိယဝတ္တပေါ့လက်ပြည့်ပြီးအချင်းချင်းပဲထိုက်ပါပဲဒီတကားနောက်နေတဲ့ရေနော်ခတ်လိုက်မှကြည်လင်းသွားကြတာကြည်နေတဲ့ရေတွေကလည်းခတ်မှဆိုမှနောက်ကုန်တာ၄ချိန်၄ကမြောင်းချမှနောက်နေတဲ့ရေကခတ်မှဆိုမှကြည်သွားတာအဲ့ဒါဘုရားကိုလျှောက်တယ်အရှင်အာနန္ဒာအရှင်မြတ်ရဲ့တဲ့ဒီလိုလေးတဲ့၄ချိန်၄ကဘယ်လိုဖြစ်တာတဲ့အခုဒီချိန်ကျမှဖြစ်တာအဲ့ဒါဘယ်လိုဖြစ်တာလဲအေးကွယ်တဲ့ငါဘုရားရှင်ကိုရမြတ်ပါရမီပြည့်ခဲ့တဲ့ဟိုတန်ត្រာတစ်လျှောက်ပေါ့ကွယ်တဲ့ငါဘုရားရှင်ကိုရမြတ်နွားဘဝဖြစ်ခဲ့တယ်တဲ့အဲ့မှာအမေနွားမကြီးရေတောက်နေတဲ့အချိန်မှာကလေးဆိုတော့ကွာတဲ့ရေစီးတဲ့ရေညာအထက်ကတော့ငါပြေးဆော့လိုက်တာတဲ့ဆော့လိုက်တဲ့ရေတွေကနောက်ကုန်တာအဲ့နောက်တဲ့ရေတွေအမေရဲ့ဝမ်းနဲ့ဝင်သွားတယ်တဲ့အဲ့ဒီရဲ့ဝကြွေးရဲ့ကြောင်ကြည်စမ်းဖះမှာကြည်စမ်းရေကြည်နေပါရဲ့ကနဲ့ရေအနောက်ကြီးနဲ့လာတွေ့တော့ရေငတ်နေရတာရှိပါရဲ့ကနဲ့မတော့ရတာကွာတဲ့ဝိပက်ရောက်ရေးကြောက်သွေးတုံပဲဖះတော်လဲရှောင်လဲမလို့တွေ့ကြုံမြတ်မို့တဝဲလဲလဲမလွတ်သေးဝကြွေးခလာတဲ့ဒါရီဟာဇလဝတ္ထုနားထောင်ကောင်းဟောတာမဟုတ်ဘူးအကြောင်းအကျိုးကိုဆင်ခြင်ဖို့ရှင်းလားယောဂီတို့ရေမတိလို့ကျူးလွန်တယ်ပဲပြောကံတတိကကြံနေနော်ဒါကြောင့်မတိလို့ပေါက်တဲ့အနာပဲဒါပေမဲ့အနေရုပ်ကတော့ကြံနေပါပဲမကြံလားကြံလားဒါကြောင့်သူတော်ကောင်းတို့ဘယ်လိုဘဝပဲအကျိုးပေးလာတဲ့ဘဝမှန်တယ်မြတ်အလိုလားအကြောင်းကျိုးလားဒါလေးတွေဇာတကနိဗ္ဗာန်လေးတွေကြည့်လိုက်အကြောင်းကျိုးကိုဆင်ခြင်လိုက်အဲ့ဒါပြောတာစာဖတ်သူများဆိုတာအုံနောက်နဲ့ဖတ်မှလားနှလုံးသားနဲ့ဖတ်မှလားဒါဟုတ်တယ်နှလုံးသားနဲ့ဖတ်အုံနောက်တော့ဖတ်တဲ့အခါကျတော့ဒါကြောင့်အုံနောက်ထဲကလားနှလုံးသားထဲကလားဟုတ်လားဓမ္မကိုတွေးတဲ့အခါမှာအုံနောက်ဆိုတာကဟောသမျှကိုမှတ်ထားတာကအုံနောက်တွေးသမျှအရာဝတ္ထုကိုဆင်ခြင်လိုက်တာကနှလုံးသားအဲ့ဒါပြောအုံနောက်ထဲကလားနှလုံးသားထဲကလားအုံနောက်နဲ့မှတ်နေရင်ကုသိုလ်ရမယ်နှလုံးသားနဲ့ဆင်ခြင်နိဗ္ဗာန်ရမယ်ရှင်းမရှင်းလားဒါကြောင့်ကုသိုလ်လည်းရနိဗ္ဗာန်လည်းရအကြောင်းအကျိုးဆိုတာကယောဂီတို့နားထောင်ကောင်းရုံဟောတာမဟုတ်ဘူးနှလုံးသွင်းစင်ကြင်ဖို့လက်တွေ့ကျင့်ဖို့ငြိမ့်ဤဖို့သဘောပေါက်ပါလားအကြောင်းဒီပရိစ္ဆာအကျိုးဒီသမုပ္ပါဘယ်လိုလောကနာနဲ့တည်းအိုးတို့လိုလူသားသားမြတ်စွာဘုရားထောင်မှဟောအတိတ်အကြောင်းဓမ္မကြောင့်အကျိုးဓမ္မနဲ့
အမျိုးမျိုးတွေ့ရတယ်ဒုက္ခဘာမို့လို့လဲအဲ့ဒီလောက်ကလေးကိုဒါဖြည့်စီရမှန်းဆိုတာကိုပြောတာဗျဗုဒ္ဓမိတ်မှာဖြည့်စီရတဲ့တိတ်ကောင်းတာဘုန်းကြီးတို့ပေါင်းတယ်ဆရာကြီးစာရေးဆရာကြီးနန္ဒလိမ့်ဆန်ကြီးထားတာခရောင်းလမ်းကိုဖြတ်ကျော်ခြင်းတို့မိကောင်းဆွေကောင်းနဲ့ခီးသွားခြင်းတို့ကုသိုလ်နဲ့အကုသိုလ်တို့အဲ့တော့ဘဝအတိတ်ပဲနဲ့ဘဝသစ္စာတို့စိတ်အစဉ်ရှင်မြင့်တက်ခြင်းနဲ့တဘာဝတို့ဆရာကြီးနန္ဒသိမ့်ဆန်ကြီးတာတိတ်ကောင်းတာပေါင်းတယ်ဆရာကြီးအဲ့ဒီဆရာကြီးတွေရဲ့ဆရာဖြစ်တဲ့ဆရာကြီးဥရွှေအောင်ကိုရေးတာများဗုဒ္ဓလောကသားတွေအနှိုက်မဲ့ဗုဒ္ဓတိတ်ကောင်းတဲ့စာပေတွေလက်တကကိုဖတ်ပြီးလို့ရှိရင်ရေးတဲ့ဆရာတွေကလည်းနှလုံးသားနဲ့ရေးတာဖတ်တဲ့လူကလည်းနှလုံးသားနဲ့ဖတ်မှဖတ်ရင်းနဲ့စင်ကြီးနဲ့ဖတ်စာတစ်လုံးဖျားတက်ဆိုအဲ့လိုဖတ်တတ်မှဘီးဆိုဖတ်သွားဒီဘာမှမကြံဘူးစာမျက်နှာတွေကုန်မြေလို့မွဲတာပဲရှိတယ်ဘာမှတိတ်ပဲမရှိဘူးဟုတ်ကဲ့လားဒါကြောင့်ဆရာကြီးကစာဖတ်သူများဆိုတဲ့စာအုပ်ကိုဆရာကြီးဥရွှေအောင်သိချရေးခဲ့တယ်ဆရာကြီးဥအောင်သင်ကနေတော့တောင်းပန်လို့ဆရာကြီးဥရွှေအောင်ကရေးသွားခဲ့တာဆရာကြီးဥအောင်သင်ကဆရာကြီးဥရွှေအောင်ရဲ့တိတ္တကောမှုနီဆိုတဲ့ဟဲ့ဒီစောင်းပါပေါ့ဗျာအဲ့ဒီစောင်းမလေးတစ်ပုဒ်ကိုဖတ်လိုက်ရတာသူရေးခဲ့တဲ့မြတ်တော့စောင်းမ1500လောက်အကုန်ရေးတဲ့မျောပလိုက်ခြင်းနဲ့ရှက်တယ်တဲ့သူကသူစာရေးဆရာတယောက်လို့ဝန်ခံမှာတိတ်ရှက်သွားတယ်တဲ့ဆရာဥရွှေအောင်ရဲ့တိတ္တကောမှုနီဆိုတဲ့ဒီစာပေလေးတစ်ခုသူဖတ်လိုက်ရတာစောင်းမလေးတစ်ခုဖတ်လိုက်ရတာနဲ့သူရေးခဲ့တဲ့မြတ်စာအုပ်တဲ့ကိုစာရေးဆရာကြီးလို့ညောင်ကြောင်းဖြစ်တယ်ကျွန်တော်ရှက်တောင်ရှက်တယ်ဗျာတဲ့။အော်စာရေးဆရာပါဒါမျိုးမှစာရေးဆရာပါလား။နှလုံးသားနဲ့ရေးသွားတာဗျာတဲ့။ဘာနဲ့ရေးသွား။နော်တာဒီလိုဆရာမျိုးပေါ်မမျောနဲ့။မမှန်နဲ့ရှင်းလား။အော်တရားဝဲကနေစာပေဟောပြောဖြစ်သွားတာမဟုတ်ဘူး။စာပေဟောပြောပဲသွားလဲဒီလောက်အနှစ်သာရရှိတဲ့တရားနာဘူးမှတ်ထား။ဒီလိုစာအုပ်မျိုးလမ်းညွှန်တာသူတို့ကိုယ်တိုင်လည်းမဖတ်ဘူး။သူတို့လည်းမသိဘူးသူတို့လည်းနှလုံးသားနဲ့ဘယ်လိုရေးသလဲဆိုတာနားမလည်ဘူးသူတို့ခုကိစ္စရေးဆရာရှင်းလားအဲ့တော့ဘာတွေရေးလဲ share လို့ပေါ့သူများရေးတာတွေစောက်ဖတ်ပြီးတော့ပြန်ကူချဒါပဲပြီးတယ်ရှင်းလားဒါကြောင့်စာရေးတာပဲဖြစ်ဖြစ်တရားဟောတာပဲဖြစ်ဖြစ်ဟောသူနာယူသူလေးလေးစားစားရှိဖို့လက်တွေ့ကျင့်နိုင်တဲ့အတိတရားတွေရဖို့တကယ်ငြိအေးဖို့ဆိုတာမပါသင်လားတော့ပရိစ္ဆေသမုပ္ပါဒ်တရားမြတ်စွာဘုရားပြောတယ်ယတာဝေပတုဝိတ္တဓမ္မအတ္တပိနောဇေတပြမနတ္တာဝိရူပယံတတ္တိမာရသေနတုရိယောဝဩဘာတယမန္တလိကံတတိယဂါထာဥဒ္ဒံဂါထာမှာဘာပြောတယ်လဲငါဒီတဲ့အကြောင်းအကျိုးကိုစင်ကြင်နှလုံးသွင်းပြီးတော့မှသစ္စာသိလို့ဖျားဖြစ်တာတဲ့ဟောတတိယဂါထာမှာသူဘာကြောင့်ဖျားဖြစ်တယ်လဲမင်းပရိစ္ဆေသမုပ္ပါဒ်ကိုနားလည်ပြီးသစ္စာသိလို့ဖျားဖြစ်တာရှင်းတယ်နော်ဒါဖြင့်တို့လည်းပဲသောတာပန်တက္ကရာအနာဂတ်ယန္တာအရိယာတို့ရဲ့လမ်းကြောင်းကိုလျှောက်လို့အရိယာဖြစ်ချင်တို့လည်းဘာသိအောင်လုပ်ရမလဲသစ္စာသိဖို့ဘယ်တရားကိုအခြေခံမလဲပရိစ္ဆာသမုပ္ပါတရားပြောပရိစ္ဆာသမုပ္ပါဆိုတာဘာနဲ့ပါလဲအကြောင်းနဲ့အကျိုးဘာဖြစ်အကြောင်းနဲ့ဘာဖြစ်ကျိုးလဲခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကျိုးအကြောင်းဖြစ်ရင်အကျိုးဖြစ်မယ်အကြောင်းချုပ်ရင်အကျိုးချုပ်မယ်အကြောင်းကလည်းပုဂ္ဂိုလ်တ attva လားဓမ္မလားဟေ့အကျိုးကလည်းပုဂ္ဂိုလ်တ attva လားဓမ္မအကြောင်းဓမ္မကြောင့်လို့ပိုင်နိုင်သိလိုက်တဲ့အတွက်အကြောင်းဓမ္မကြောင့်လို့အကြောင်းတရားပေါ်ဉာဏ်ရှင်းတော့ဝိသိကိစ္စသိတယ်ဟေ့အကြောင်းတရားပေါ်ဉာဏ်ရှင်းတော့ဘာသိအကျိုးကလည်းပုဂ္ဂိုလ်တ attva လားဓမ္မဟောအကျိုးဓမ္မလို့ပိုင်နိုင်သိတော့ဒိဋ္ဌိပြုတ်တယ်ဟေ့အကျိုးဓမ္မလို့ပိုင်နိုင်သိတော့အကြောင်းဓမ္မကြောင့်လို့ပိုင်နိုင်သိတော့ဘယ်သူသေးတော့ဝိသိကိစ္စသေးတယ်အကျိုးဓမ္မလို့ပိုင်နိုင်သိတော့ဘယ်သူပြုတ်ဟောဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်မှဘာတိမှလဲကတောရမန်တီတော့ပထမနိဗ္ဗာန်မရအောင်လားကိုက်တရားအထုတ်တာဘာလို့တာလဲမလို့ပုထုဇဉ်နယ်မှာအရိယာနယ်တို့တက်လန်းနေတာအရိယာဘယ်နှမျိုးအဲ့ဒီအရိယာလေးမျိုးမှာတို့အရင်ဆုံးပြရမယ့်အရိယာဘာအရိယာသောတာပန်အရိယာသောတာပန်အရိယာပြည့်ချင်ဘယ်သူနဲ့ဘယ်သူကိုဖြုတ်ရမှာလဲတိတိနဲ့ဝိသေကိစ္စပြုတ်ချင်ဘာနဲ့ဘာကိုနားလဲရမယ်နားလဲရမယ်ပြီးတော့စင်ချင်ရမယ်ဘယ်လောကနာနဲ့တွေ့ဩအကြောင်းကျိုးပါလားလက်တွေ့စင်ချင်ကြည့်လိုက်ခုရှုအခုစင်ချင်လိုက်တာကိုတန်ဒိဋ္ဌိကော
အကုပူလောင်မှုတွေငြိအေးသွားတာကိုအာကာလိကောငြိအေးတဲ့ရတ္တကိုကိုယ်တိုင်တွေ့သိခံစားတာကဩပနိယကောဘယ်လိုလူတွေလဲဆိုစင်ရင်တဲ့လူပဲခံစားမလို့ပစ္စတ္တဝိရိတဘောဝိညုဟိဒီအစဉ်ကိုသင်ပေးတာကိုတွက်ခတ်တော့သူ့အခါတော့လောကရန်အလုံးကအဟိပတိကောတစ်ချိန်နဲ့တည်းမှာကြပြိုင်နဲ့တည်းမှာတစ်ချက်ကို6ချက်ပြတရားဂုဏ်တော်6ပါးတစ်ချက်ကလေးစင်ကျင်လိုက်တာနဲ့ဂုဏ်တော်6ပါးတိုင်းဆိုပြန်သွားတာရှင်းလားအလုံးမတန်အရေးကြီးတဲ့တရားပဋိစ္စသမုပ္ပါဒ်နဲ့ပေါ့ပြပြအောင်မနေနဲ့ဟာဒီကြိုက်တဲ့လောက်တရားအထုယောဂလို့မထားတန်းထိုင်တိုင်3လထိုင်တိုင်10လထိုင်တိုင်ကြိုက်တဲ့လောက်ထိုင်ဘဟုံပစ္စည်းဘာဟိတဘာတမနနတ်တကရောဒီနရောပမတ်တော်ဂောဘဝဂါဝဂနိယံပရိတနတ်ဘာဂဝတောင်မညတ်တဟောတိမာတိကုတကိနာဘာလို့ပုံစီရဘောစနနတ်တော်တိကတဓမ္မနံကလံအကတိတော်လာတဲ့မင်းတို့ကြိုက်တာတွေကျင့်ကွာတဲ့မစားပဲကျင့်စားပြီးကျင့်ဘာလို့မင်းတို့ကြက်တာပြောတော့အဓိကခန္ဓာညံမရောက်ပဲနဲ့တော့ဘယ်နည်းနဲ့မှသောတာပန်တည်ယူထုံးစံမရှိဘူးတဲ့ရှင်းမရှင်းလားအလုံးတော့ပါရဲ့လားဒီတကြောင့်ခန္ဓာပရိစ္ဆသမုပ္ပါကြောင့်ကျိုးသိမြင်နိုင်တဲ့အတိညာပညာမရဘဲနဲ့ဘသူတယောက်မှသောတာပန်မတည်ဘူးလို့ဆုံးဖြတ်ပါရှင်းမလားဩဒါကြောင့်တို့နေ့တိုင်းသိနေရတဲ့ပရိစ္ဆသမုပ္ပါတရားတမန်တရားလားနိဗ္ဗာန်ရောက်ကြောင်းတရားလားတကယ်အရင်မြည်ကြီးနော်ဒါကြောင့်လည်းကျေးဇူးရှင်မဂုဆိုရဘေးရဖယားရှင်ကိုရမကြီးအလိုတော်ကြားဝိပဿနာလုပ်ငန်းစဉ်ကိုချပေးတဲ့နေရာမှာပရိစ္ဆသမုပ္ပါကိုဆိုရပြားကြီးကအလက်ကင်ထားတာတာမန်မို့လို့လားအရေးကြီးလို့လားဒီဒါကြောင့်ဘုံဘုံတို့ကလည်းဖယားရှင်ကိုရမကြီးရဲ့အလိုတော်ကြားကျေးဇူးရှင်မဂုဆိုရပြားရဲ့ဥပနိတယအတိုင်းကျေးဇူးဆက်တာမို့ပရိစ္ဆသမုပ္ပါကိုလက်ကင်ထားကျေးဇူးဆက်တယ်လို့မှတ်ပါရှင်းပြီနော်တော့ကြပြီနော်ကဲသဘောနဲ့ကြတယ်ကြံတဲ့တင်တဲ့နားမှာဆက်ဟောမယ်နိုင်စိတ်သွားလို့တော်ကြအောင်ဆိုဗျာအလုံးကိုဤချမ်းသာခြင်းစိတ်ချမ်းသာခြင်းဟရိယနှလုံးကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလေဒီဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ